အားလုံးပဲမင်္ဂလာပါကိုရီးယား channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီဘက်မှာတော့ကျွန်တော်တို့ channel လေးကနေသင်မဲ့နေကိုကြိုသိတဲ့ဗီဒီယိုတန်းဒီအကြောင်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တာလုံးမင်းဟာရောင်လန်းခင်မှာအလွန်ထင်ရှားတဲ့မင်းလည်းပါဖြစ်ခဲ့ပါတယ်ဘွဲ့အမီတတိယသူရမယာစာမဟာဒီပတိဖြစ်ပေမဲ့သူ့ရဲ့လက်ထက်မှာတမ်းမီအလွန်သားရတာကြောင့်တာလုံးမင်းလို့သာအမီတွင်ပါတယ်အဲ့ဒီအကြောင်းကိုတွင်သွင်းမဟာရာဇဝင်အစ်မညီတော်မင်းတရားမှာတိုင်းကားပြည်ရွာအလွန်သားရသောကြောင့်၎င်းရွှေနန်းထက်မှာတာယာစွာလွန်ရသောကြောင့်၎င်းတာလုံးမင်းတရားဟုခေါ်ကြောင်းကိုရေးသားထားကြပါတယ်တာလုံးမင်းဟာ19နှစ်ကြာထီနန်းဆိုးဆန်ပြီးနောက်တက်တော်48နှစ်အရွယ်မှာလက်ရွာဆန်လွန်တော်မူခဲ့ပါတယ်လက်ရွာဆန်လွန်ဤရန်များမှာအခြေအနေများကထူးခြားလာပါတယ်တပင်နန်းထက်မှာခံနေတော်မူစဉ်အနောက်ဖက်ကောင်းကင်ကတိတိတတပုံတံပြောင်းသွားပါတယ်တိတက်ဖျားထီတော်တင်မယ်လို့ထွက်တဲ့အခါနွားရကောင်ကဗဇက်ဟလည်းလက်ဝဲဘက်ကနေလက်ရဘက်ကိုထွက်ပြေးတာကိုတွေးရပါတယ်နောက်တနေ့မှာငလင်ပြင်းထန်စွာလှုပ်ပါတယ်နန်းတော်ရဲ့နောက်တောင်တောင်မှာဗုံမတိငတ်တဲ့ကောင်မြေတို့ကြလာတယ်ထို့သောအဖြစ်တည်းဟာထူးဆန်းတဲ့နမိတ်ဖြစ်ပါတယ်သို့သောတလုံးမင်းဟာအတနေ့မိန်ကိုမယုံကြည်ရန်ရှိပါတယ်ရာသမဏိဆူလာကောင်းမှုတော်မြတ်ကြီးထီတော်တင်ရန်တောင်ကုန်ပြည်မှကြွလာတဲ့ဆရာတော်ထံအခါတောင်းပါတယ်ဆရာတော်ကဒီပြည့်ရှင်မင်းလက်ထက်မှာတင်ရမဖြစ်နိုင်တတော်လက်ထက်မှာသာတင်နိုင်မှာဖြစ်တော့ကြောင့်ထိုအချိန်မှသာအခါပေးမယ်လို့မိန့်တော်မူပါတယ်။တာလောင်မင်းအလုံးစိတ်ဆိုးပြီးနော်ဆရာတော်ကိုပကံကိုပို့လိုက်ပါတယ်။အဲ့ဒီနော်ညာရှိပုံနာအဇာဂရုကိုခေါ်ပြီးမေးပြန်ပါတယ်။အဇာဂရုကလည်းကိုတော်မြတ်ထိနေရန်အခါမမီချေလို့ဆိုပြန်ပါတယ်။တာလောင်မင်းဟာဇာဂရုပေါ်အလုံးစိတ်ဆိုးသွားပြီးအာဘေချေနဲ့ပြည်ဆံရမင်းကြီးတို့တိုက်ရိုက်မိတဲ့အခါမှာအဇာဂရုပုံနာကလည်းမနှက်ဖြံတစ်ချက်တီးကြော်ကြော်မှာလက်ရဆန်တော်မူမယ်လို့ပြန်လျှောက်တာကြောင့်မှန်လင်မှန်ကြီးမမှန်တော့တမ်းမြနဲ့တကွာမိပုံရှုတ်မယ်လို့နာယီခွက်ကိုဘေးမှာထားရှိပြီးစောင့်ကြည့်မိစေပါတယ်ကျန်းကျန်းမှမှတန်တန်ဆန်းဆန်းအခြေအနေမှာပဲရှိတာကြောင့်ချက်ချင်းတင်မယ်လို့အပြောများဟာလုံးဝမဖြစ်နိုင်လို့ထင်မှန်တူပါတယ်နေ့လေသုံးချက်တီးအချိန်မှာအာဘမဖြစ်သေးဘူးလို့မိမ့်ပါတယ်အဇာဂရုကနိုင်ဝက်ကိုသာစောင့်ကြည့်နေပါတယ်ညနေ၄ချက်တိအကျော်မှာတော့အဖျားဝေနာစတင်ခံစားရပါပြီတမတော်များအစွမ်းကုန်ကုသကြပါတယ်နောက်နေ့၂ချက်တိအကျော်မှာတော့ရောဂါမူပြင်းထန်လာပြီးတတိယတစ်ချက်မြတ်တစ်ချက်နဲ့ဇကားများကခေယံကရံပြောနေမိပါတော့တယ်ဇကားများမပြီးတော့ခြင်း၄ချက်တိမှာတော့နေရဆန်သွားပါတယ်အဇာဂရုရဲ့ဟောပြောချက်အတိအကျမမှန်ကန်တော့လေအနည်းဆက်ဆုံးဖြစ်ခဲ့ပါတယ်ကျွန်တော်ဗီဒီယိုလေးကိုကြည့်ရှုပေးကြတဲ့တယောက်ချင်းစီတိုင်းကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်